တနိုင်ငံလုံးမှာရှိတဲ့အခြေခံပညာကျောင်းတွေကအထက်တန်းအဆင့်တွေဖြစ်တဲ့ကိုရန်နဲ့ဆယ်ရန်တွေကိုဇူလိုင်လ21ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်ဒါကCOVID-19 ကရက်ကြောင့်စာသင်ကျောင်းတွေကိုပုံမှန်ထက်တလခွဲကျော်နောက်ကျပြီးမှဖွင့်နိုင်တာလည်းဖြစ်ပါတယ်။ COVID ကာလကျောင်းပြန်ဖွင့်တာနဲ့ပတ်သက်ပြီးအလုံးမြို့နယ်အမှတ်လေးအခြေခံပညာအထက်တန်းကျောင်းကကိုရန်ကျောင်းသူတို့ကအခုလိုပြောပါတယ်။ကျောင်းစားကြတော့ပြောတော့ဗော COVID ဖြစ်နေတဲ့ကာလဒီလိုလုပ်ထားတော့ပိုကောင်းပါရဲ့။ဒါကိုယ်ဆန္ဒကိုတော့ထိန်းထားရတာပေါ့ဟုတ် COVID ဖြစ်နေရအောင်။ဟိုဒီလိုမျိုး6ပေကွာနေစနေတရားလုပ်ပြီးတော့အဆင်ပြေတယ်ပြီးတော့တငယ်ချင်းတွေက6ပေကွာဆိုတော့လည်းကျောင်းလေးတောင်မဖက်လည်းမဖက်ပါဘူးလေ။စကားလည်းအကျယ်ကြီးပြောအကျယ်ကြီးပြောလို့မရအောင်ဆိုတော့နည်းနည်းဝက်နေရပါဘော။တုံးလေးချင်းတွေတော့မဟုတ်တူတူဆောင်းပါဘော။မဟုတ်ဆိုအပြင်ကမဟုတ်ဘူးကြီးကတူတူဆောင်းပါတယ်။ကြောက်တဲ့စိတ်ကတော့ကိုယ်ဝိုင်းတော့ရှိပါဘော။ကိုယ်မဲ့စိတ်တော့ကြောက်တဲ့စိတ်တော့ရှိအောင်နည်းနည်း။ကျောင်းပြန်ဖွင့်တဲ့အချိန်မှာ COVID-19 ရောဂါကိုကာကွယ်နိုင်အောင်ကျန်းမာရေးဝန်ကြီးဌာနရဲ့လမ်းညွှန်ချက်အတိုင်းစီမင်းစည်းကမ်းနဲ့အညီဖြစ်ဖို့ပညာရေးဝန်ကြီးဌာနအနေနဲ့နှစ်လလောက်ကြိုတင်ပြင်ဆင်ခဲ့ပါတယ်။ဒီလိုဖွင့်လှစ်ရမှာလူစုလူဝေးမဖြစ်အောင်စာသင်ခန်းတစ်ခန်းကိုလူအယောက်20နဲ့သာသတ်မှတ်သင်ကြားမှာဖြစ်ပြီးမနက်9နာရီခွဲကနေ17နာရီခွဲအထိတစ်ကြိမ်နေ့လယ်12နာရီခွဲကနေ4နာရီခွဲအထိတစ်ကြိမ်နှစ်ပတ်ခွဲကဖွင့်လှစ်သင်ကြားမှာဖြစ်ပါတယ်။ဒါအပြင်ကျောင်းသားတွေကိုကျောင်းထဲမဝင်ခင်ကိုအပူချိန်တိုင်းတာလက်ဆေးဖို့အတွက်လက်ဆေးဆက်ပြာတွေပေးထားတာတွေလည်းလှူဆောင်ထားပါတယ်။စာသင်ကျောင်းတွေပြန်ဖွင့်တာနဲ့ပတ်သက်ပြီးကျောင်းသားမိဘတို့ကအခုလိုပြောပါတယ်။ကျောင်းဝင်ပစ္စည်းအကုန်စနစ်တကျလုပ်ပေးထားတော့လေအန်ဒီတို့ကစိတ်ချပါတယ်စိတ်ကြောင့်အန်ဒီတို့လည်းလေတကောင်းစည်းတို့ပေါ့နော်ဒီအကာအကွယ်တွေပါနေဆိုတော့လေခလေးကိုတေချာလုပ်ပေးတော့စိတ်ချပါတယ်အခုဒီမှာဒီခလေးတွေလည်းထိုင်ကုန်လေးတွေနဲ့လေထိုင်အောင်နောက်ပြီးတော့လည်းစနစ်တကျလေးတွေ6ပေကွာလေးဝင်ရတယ်ဆိုတော့လေအဆင်ပြေပါတယ်သမီးမူလကအထက်တန်းကျောင်းဖွင့်ပြီးနှစ်ပတ်အကြာစောင့်ကြည့်ကအလဲတန်းနဲ့မူလာတန်းတွေကိုတဆင့်ချင်းဖွင့်ဖို့ရည်ရွယ်ထားပေမဲ့လက်တလုံးမှာလဲတန်းနဲ့မူလာတန်းဖွင့်မဲ့ရက်ကိုနောက်ထပ်တစ်လရွှေ့ဆိုင်းလိုက်ပါတယ်ဒါအပြင်ကျောင်းတွေမှာ COVID-19 ရောဂါတွေ့ရှိရင်တွေ့ရှိတဲ့ကျောင်းကိုပဲပိတ်မယ်လို့ပညာရေးဝန်ကြီးဌာနကကြေညာထားပါတယ်ရှင်။